ထိုင်းပတ်ငွေစင်းမြင့်တက်လာတဲ့အပြင်ထိုင်းပတ်ငွေလဲလဲမှုနှုန်းမတည်ငြိမ်တာကြောင့်ထိုင်းမြန်မာနယ်စပ်ဒေသဖြစ်တဲ့ဗိမ်းမြို့မှာထိုင်းကုန်ပစ္စည်းတွေရောင်းဝယ်ရတာအခက်အခဲဖြစ်လာတယ်လို့စိုင်းပါရှင်ကပြောပါတယ်။ထိုင်းဘက်ကပစ္စည်းကိုယူပြီးဗိမ်းမြို့မှာရှိတဲ့ဆိုင်တွေမှာပြန်ဖြန့်ရတာဖြစ်ကအဲ့ဒီပြန်ဖြန့်တဲ့ဆိုင်တွေကပတ်စံရမှထိုင်းဘက်ကငွေပြန်ချိတာကြောင့်ငွေစင်းနှုန်းမတည်ငြိမ်တဲ့အတွက်အခက်အခဲဖြစ်နေကြတယ်လို့စားသောက်ကုန်ရောင်းတဲ့ဆိုင်ရှင်တို့ကပြောပါတယ်။အဲ့ဒီလိုငွေစင်းနှုန်းမတည်ငြိမ်လို့ပစ္စည်းကိုဈေးကျတင်ပြီးရောင်းရင်လည်းတခြားဆိုင်တွေထက်ဈေးကြီးမှဖြစ်တဲ့အတွက်အဆင်မပြေဘူးလို့သူကဆိုပါတယ်။ဒါကြောင့်တချို့ဆိုင်တွေကရောင်းဝယ်မှုရနာထားပြီးတချို့ဆိုင်တွေကတော့အရောင်းဝယ်အနည်းငယ်သာပြုလုပ်နေတယ်လို့ဆိုင်ရှင်တွေကပြောပါတယ်။ပြီးခဲ့တဲ့မေလ19ရက်နေ့ကငွေလဲလှယ်နှုန်းကထိုင်းဘတ်တစ်ဘက်ကိုမြန်မာငွေ131ကျပ်ဖြစ်ပြီးမေလ30ရက်နေ့မှာတော့ထိုင်းဘတ်တစ်ဘက်ကိုမြန်မာငွေ130ကျပ်ဝန်းကျင်အထိရှိနေပြီးစစ်တပ်အာဏာမသိခင်2021ဇန်နဝါရီလမှာတော့ထိုင်းဘတ်တစ်ဘက်ကိုမြန်မာငွေ45ကျပ်သာရှိခဲ့တယ်လို့ငွေလဲလုပ်ငန်းလုပ်ကိုင်သူတွေစီကနေသိရပါပါတယ်ခင်ဗျာ။